ကျားကျားသားတော်များပြည်သူရဲ့ရန်သားတော်များဒါကန္တရကမ္မများကကြောက်ရရွှေလောကဓမ္မကြောက်ရဟောတာတကားပြောကြချင်းပြီးပါရင်အောက်ရလာကမဲ့သူရင်ကြောက်ရရှိကြောက်ရရှိမြောက်ရမှာမပြစ်မနေတော်ရရနေပြန်ဆောင်ရရမှာဒီကံမဲ့ဖြစ်တယ်ဒီကျခန္ဓာနဲ့ကြောင်ညာတွေတောင်းနောက်လက်ကမ်းပန်းပြတ်တွေဝင်ငါပြီးဆင်ကျင်းပါတယ်တရားပွဲမဟုတ်တဲ့အတွက်လည်းပဲသံဃာပါတိဆင်းရဲ့မိဟုတ်ဤဆိုင်ရာမရောက်ဘူးလို့ယ
ပေးတဲ့ကိစ္စနဲ့ပတ်သက်ပြီးငါစိတ်ထဲမှာဘာမှဟိုနောက်ပိုင်းကန္တအနေနဲ့ယတနာတစ်စုံလေးရပေါ်ပေါက်လာနိုင်မယ်လို့လုံးဝမမျှော်လင့်ဘူးလေ။မမျှော်လင့်တဲ့အရာကမမျှော်လင့်တဲ့အချိန်မှာအခုလိုအကြောင်းပြဆွဲချက်တင်ပြီးတော့အေးအေးမှုပေါ်လာတဲ့ခါကျတော့အလွန်အံ့ဩသွားတယ်အားရောင်းနေဆိုတော့ဒီ NLD နဲ့ရန်တန်ကတော့ဒီဟိုမတီးရဲမတို့ရဲအောင်မဆက်ဆံရဲအောင်ငါ့ကိုဒါတစားကန်ထိုးပြီးတော့ဆောင်ရွက်တဲ့အနေအထားမျိုးလို့ဒါယူဆတယ်ရရှိအဲ့လိုယူဆလာမယ်ဆိုရင်နိုင်ငံတော်သမ္မတကြီးတွေဒဂိုင်းဥတုရရွှေမန်းတို့ပုဂ္ဂိုလ်ကြီးတွေရဲ့သောဆောင်ချက်တည်းရဲ့မေတ္တာကရုဏာစေတနာတွေနဲ့အပြည့်ထားပြီးတော့နိုင်ငံတော်ဤတရားဝါပြောဖို့နဲ့နိုင်ငံတကာစောင့်ကြည့်မှုအခြေအနေပေါ်မှာသင်တာမြင်တာရဲ့အပြုမှုမျိုးတွေဒီမိုကရေစီအခွင့်အလမ်းတွေလူသားပြန်လည်သိမြင်ရေးတွေနိုင်ငံစီးလုံးကြီးမှုတွေဒီလိုမျိုးရေးတွေနဲ့ပတ်သက်ပြီးတော့ပေါ်ဆောင်နေတာတော်တော်သင်တာမြင်တာရှိလာတယ်နိုင်ငံတကာလည်းချီးကျူးမှုတွေပေါ်လာတယ်အဲ့လိုပေါ်လာတဲ့အချိန်ပေါ်လာတဲ့နေ့မှာပဲဒါ73ရက်နေ့ရက်ငါစီကိုအေးအေးကိုအကြောင်းရတာနောက်တော့ဖတ်ရအောင်ရောက်လာတဲ့အခါကျတော့ငါလည်းပဲဒီတော်တော်လေးအံ့ဩမှာဒါပေမဲ့လည်းအကြောင်းရတာပဲနေစုတိုင်းနေတော့မနေ့ရတော့16ရက်နေ့မှာဖတ်ပြီးတော့စင့်စာသဘောမျိုးအေးအေးရန်ကိစ္စနဲ့ပတ်သက်ဆုံးဖြတ်ချက်ချမှတ်ပုံစံမျိုးနဲ့တိုင်းနေတာကြီးတန်ခါနာကဖွဲ့ရမယ်ပိတ်လျှောက်လာတော့မှာပါ16ရက်နေ့နေ့တနင်္လာမိစဉ်ကြည့်ကဆုံးဖြတ်ချက်ချလာခဲ့မယ်လို့ယူဆရဲ့အဲ့နေ့မှာလေကျားမချတာရေငါပသက်ရေးမကြည့်ပါဘူးငါရဲ့သာသနာပြုလုပ်ငန်းတွေပြက်သုံးသွားဖို့ရွယ်ချက်နဲ့အကွက်ကြကြချိန်ကြိုက်ပြီးတော့စီစဉ်ဆောင်ရွက်နေတာတွေနဲ့ပတ်သက်ပြီးတော့ဒါတသက်လုံးနာကြီးကြရည်ဖြစ်သွားတာငါတော့ဆက်လက်ပြီးတော့တတိရှိရှိနဲ့လောက်ကန်ဆောင်ရွက်သွားဖို့သာရတုံးမှုကျူးလွန်တာလည်းမဟုတ်ဘူးတရားဥပဒေချိုးဖောက်တာလည်းမဟုတ်ဘူးသာသနာတော်ကြီးပွားကြီးပွားကြောင်းတရားတော်ကိုယ်ရနေဥဒ္ဒေချသက်တဲ့အနေနဲ့ဆောင်ရွက်ကြတာဖြစ်တဲ့အတွက်ဘာမှအားမငယ်ရနေလို့လက်ထောက်တွေကိုအကုန်လုံးမှာပြီးသားပြောပြီးသားပဲလေအဲငါအနေနဲ့ကုညီထောက်ပံ့ဝိုင်းဝန်းပေးတင်းတဲ့လောက်တော့ကုညီထောက်ပံ့ဝိုင်းဝန်းပေးဖို့ရွယ်ချက်ရှိပြီးသားလေဒါကအခြေအနေဒီအားလုံးဆိုတော့ခြေနေတွေဖြစ်သွားမယ်ဆိုရင်တော့ဒါတွေကိုအပျက်စီးမခံပါနဲ့တဲ့။ငါဘဝတစုံတစ်ခုပြောင်းလဲသွားတဲ့အပေါ်မှာငါသိမ့်စိုးရင်ပေါ့။ငါတို့ကပိဆက်ခြင်းနေနဲ့ဘဝကိုရက်တည်နေ။ရယူခြင်းနေနဲ့ဘဝကိုရက်တည်နေတာမဟုတ်ဘူး။ပိဆက်ခြင်းနေမျိုးမျိုးနဲ့ကာလာပေါင်းများစွာကိုကြော်ဖြတ်ပြီးတော့မှဘဝကိုရက်တည်ရတယ်။အဲလိုရက်တည်လာတဲ့အပေါ်မှာနောက်ထပ်ပေးစားစရာတွေဘာကြံသေးသလဲဆိုအခုစင်တာပေါ်လာတယ်နောက်ထပ်ပေးစားဖို့ဟာကြီးဒါထပ်ပြီးပေါ်ပေါက်လာတယ်ထပ်ပေးအောင်မယ်ဆိုလည်းပေးလိုက်ရင်ပေးစားတဲ့အလေးချင်းနဲ့ထုံမွေ့လာတဲ့တို့ဟာနောက်ထပ်ပေးစရာရှိတယ်ထပ်ပေးအောင်မယ်ဆိုတော့လည်းပေးလိုက်ရင်ဘာများဝင်လေးစရာအောင်မယ်